မင်္ဂလာပါရှင်အားလုံးပဲနှစ်သက်လေးမှာစိတ်ချမ်းသာခြင်းကိုအေးချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်ကျမကတော့ရွှေကြည်သက်ဖြစ်ပါတယ်ရှင်ရွှေကြည်ကတော့ဒီအင်္ဂလိပ်ပြန်မှာပလက်ဖောင်း page လေးမှာတော့ရွှေကြီးကဝါရစ်ဆိုတဲ့ဒီ expressions လေးပေါ့နော်ဝါရစ်ဆိုတဲ့ဒီစကားလုံးလေးကို question တွေမှာဘယ်လိုမျိုးသုံးမလဲပေါ့နော်အဲ့ဒီအကြောင်းအရာလေးကို What if ဆိုတာကသွားပါလဲဆိုရင်မေးခွန်းမေးတာပဲပေါ့နော်မေးခွန်းမေးတဲ့နေရာမှာတော့အဲ့ question about what could happen ဘာဖြစ်မှာလဲဆိုတဲ့အခါမျိုးမှာအဲဒီ what if ဆိုတဲ့စကားလုံးလေးနဲ့သုံးပြီးတော့ sentence question ပေါ့နော် question လေးသုံးပြီးတော့မေးတာပေါ့နော်โอเคအဲ့မှာဆိုရင် what if ရဲ့နောက်က subject plus verb လိုက်မယ်ပေါ့နော်ဆိုတော့ example လေးကြီးတဲ့ကြည့်ပြီးတဲ့အခါမှာဆိုရင်ပို့ပြီးတော့ရှင်းရှင်းလင်းလင်းသိရှိသွားမှာပါဆိုတော့ example 1 လေးကြီးရအောင်နော်ဥမာငါဒီမှတ်တိုင်ကျော်သွားတယ်ဆိုရင်ဘာဖြစ်မှာလဲအဲ့လိုမျိုးမေးခြင်းနဲ့ဆိုရင် What if I miss the stop? What if I miss the stop? This stop go miss the stop ဆိုတာ မှတ်တိုင်ကျော်သွားတာပေါ့နော်ကိုစင်းမဲ့ destination မှတ်တိုင်မှာမစင်းမိဘဲနဲ့ ကားပေါ်နေမစင်းမိဘဲနဲ့ပေါ့နော်ကျော်သွားတာကို miss the stop လို့ပြောတာပေါ့ဆိုတော့ What if I miss the stop? ငါမှတ်တိုင်ကျော်သွားတယ်ဆိုရင်ဘာဖြစ်မှာလဲအဲ့လိုမျိုးလေးပေါ့နော် question လေးမေးလိုက်တာပေါ့ question about what could happen ဘာဖြစ်မှာလဲဆိုတဲ့အခါမှာမေးတဲ့မေးခွန်းလေးပဲဖြစ်ပါတယ်ရှင် What if ပေါ့နော် Okay, ပြန်ကြောက်မယ်ဆိုရင် What if I miss the stop? ဟုတ်ပြီနော်နောက်တစ်ခုကဥမာငါကားမစီးမယ်ဆိုရင်ရောဘာဖြစ်မှာလဲအဲ့လိုမျိုးမေးချင်တယ်ဆိုရင် What if I take the wrong bus? What if I take the wrong bus? ဒီ wrong bus ပေါ့နော်ကားမစီးမယ်ဆိုရင်ရောဘာဖြစ်မှာလဲအဲ့လိုမျိုးပေါ့နော်ဆိုတော့ဒီဟာလေးကမေးခွန်းလေးပဲဖြစ်ပါတယ် a question ပေါ့နော်မေးခွန်းလေးမေးတဲ့အခါမှာသုံးတယ် What if plus subject plus verb နဲ့သုံးတယ်ပေါ့နော်ပြန်ပြောမယ်ဆိုရင် What if I take the wrong bus? ဟုတ်ပြီနော် ဆိုတော့နောက်ထပ် example လေးတစ်ခုကိုတွားရအောင် example ငါစာမွေးကျတယ်ဆိုရင်ဘာဖြစ်မှာလဲအဲ့လိုမျိုးမေးခြင်းတယ်ဆိုရင်မေးခွန်းလေးတစ်ခုပေါ့နော် a question question လေးတစ်ခုမေးခြင်းတယ်ဆိုရင် what if I fail the exam ငါစာမွေးကျရင်ဘာဖြစ်မှာလဲ fail the exam ငါစာမွေးကျရင်ဘာဖြစ်မှာလဲပေါ့နော်ဆိုတော့ဒီ what if ဆိုတဲ့အတုံးလေးက a question about what could happen ဘာဖြစ်မှာလဲလို့မေးခြင်းတဲ့မေးခွန်းလေးမှာဆိုရင်ထည့်သုံးပြီးတော့ပြောတာပေါ့နော်ဆိုတော့ example sentence လေးကိုပြန်ကြည့်မယ်ဆိုရင် What if I fail the exam? ငါစာမွေးကျရင်ဘာဖြစ်မှာလဲ။ဟုတ်ပြီနော်။ Okay, အဲ့တော့နောက်ဆုံး example လေးတစ်ခုပါ။ဥမာငါနားမလည်ဘူးဆိုရင်ရောဘာဖြစ်မှာလဲ။အဲအဲ့လိုမျိုးပေါ့နော်။ဥမာ class 10 မှာစာရေးတင်ကြတာရှိမယ်။ငါနားမလည်ဘူးဆိုရင်ဘာဖြစ်မှာလဲလို့မေးခြင်းတယ်ဆိုရင် What if I don't understand? What if I don't understand? ငါနားမလည်ဘူးဆိုရင်ဘာဖြစ်မှာလဲ။အဲ့လိုမျိုးပေါ့နော်။ပြန်ပြောမယ်ဆိုရင် What if I don't understand? What if I don't understand? ငါနားမလည်ဘူးဆိုရင်ဘာဖြစ်မှာလဲပေါ့နော်။ Okay အဲ့ဆိုတော့အခုပြောသွားတဲ့ sentence လေးကအခုပြောသွားတဲ့ sentence လေးတွေ 4 ခုရှိတယ်ပေါ့နော်အဲ့ဒါလေးကိုပြန်ပြီးအနှစ်ချုပ်ပြီးပြောမယ်ဆိုရင်ဒီအရလုံးလိုက်ရင်ဘာဖြစ်မှာလဲဒီအရလုံးလိုက်ရင်ဘာဖြစ်မှာလဲလို့မေးခြင်းတဲ့မေးခွန်းလေးတွေမှာဆိုရင် what if ဆိုတဲ့အတုံးလေးကိုစကားလုံးလေးကိုသုံးပြီးတော့မေးခွန်းတွေမှာထည့်သုံးပြီးတော့ပြောပါတယ်သူရဲ့ structure လေးက what if plus subject plus verb လာတယ်ပေါ့နော်ဆိုတော့ခုနကပြောခဲ့တဲ့ example လေးတွေကိုပြန်ပြီးတော့ပြောကြည့်ရအောင်ဆို number 1က What if I miss the stop? What if I miss the stop? ငါမှတ်တိုင်ကျော်သွားတယ်ဆိုရင်ဘာဖြစ်မှာလဲ? What if I take the wrong bus? What if I take the wrong bus? ကားမစီးတယ်ဆိုရင်ဘာဖြစ်မှာလဲ? နောက်တစ်ခုက What if I fail the exam? What if I fail the exam? ငါစာမွေးကျရင်ဘာဖြစ်မှာလဲ? နောက်ဆုံးတစ်ချောင်းက What if I don't understand? ငါနားမလည်ဘူးဆိုရင်ဘာဖြစ်မှာလဲ? What if I don't understand? ဟုတ်ပြီနော် ဟုတ်ကဲ့ပါရှင်အခုဆိုလို့ရှိရင်ဒီ sentence လေး 4 ခုလေးပေါ့နော် example sentence 4 ခုနဲ့လည်းရှင်းပြပြီးသားပြီဆိုတော့အခုလိုမျိုးဒီဗီဒီယိုလေးကိုကြည့်ရှုနေတဲ့ပေါ့နော်ဒီညီငယ်ကျမငယ်တွေအနေနဲ့လည်း what if ဆိုတဲ့စကားလုံးလေးကိုသုံးပြီးတော့ကိုမေးခြင်းတဲ့ question တစ်ခုခုကို own sentence လေး create လုပ်ရင်းနဲ့ပေါ့နော်ဒီဗီဒီယိုရဲ့အောက်ကက် comment မှာ comment မှတ်ရင်းနဲ့လေ့ကျင့်လို့ရပါတယ်ရှင်ဒါမှဒါတကယ်တကယ် what if ဆိုတဲ့အတုံးလေးကိုသုံးတဲ့အခါမှာနောက်ကနေ subject လိုက်မယ် verb လိုက်မယ်ပြီးတဲ့အခါမှာ question mark နဲ့ပေါ့နော် questions question လေးပုံစံမျိုးလေးသုံးပြီးတော့ပြောလို့ရတယ်ဆိုတာကိုပို့ပြီးတော့မှတ်မိသွားမှာပေါ့နော်
ဟုတ်ကဲ့ပါရှင်နောက်တစ်ခုကဒီပေါ့နော်ဒီ everyday english speaking class ဆိုပြီးတော့ facebook group နဲ့တင်ပေးတဲ့အတန်းလေးရှိပါတယ်ရွှေကြည်ကိုတိုင်းအဲ့ဒီအတန်းလေးမှာသင်ခန်းစာပေါင်း60လေ့ကျင့်သင်ကြားပေးတာဖြစ်ပါတယ်ဆိုတော့ပေါ့နော်ဒီ april 23ရက်နေ့မှာတော့သင်တန်းအတစ်ကလေးစာဖို့ရှိပါတယ်ရှင်သင်တန်းကာလက4လကြာပါမယ်သင်တန်းကာလ4လစာအတွက်သင်တန်း fees က4,900ကျပ်ဖြစ်ပါတယ်ရှင်ဆိုတော့ဒီလူငယ်တွေအနေနဲ့ပေါ့နော်ဒီနေ့စဉ်ဟို english speaker တွေနဲ့အသုံးပြုပြီးပြောတဲ့အခါမှာဘယ်စကားလုံးတွေကအသုံးများလဲဘယ် expressions တွေကအသုံးများလဲစတဲ့အကြောင်းအရာတွေကိုလေ့လာခြင်းနဲ့ဒီဇိုင်းမမတ်လေ့လာခြင်းနဲ့ဆိုရင်တော့ဒီ english မှာ platform page ကနေဖွင့်တဲ့ April 23မှာစမယ် everyday english speaking class အတန်းတစ်လေးရှိတယ်ဆိုတဲ့အကြောင်းကိုသတင်းကောင်းလေးပါလိုက်ပါတယ်ရှင်ဆိုတော့အဲ့ဒီအတန်းလေးမှာရှိကြရဟိုပေါ့နော်နေ့စဉ်အသုံးပြုပြီးပြောတဲ့အကြောင်းအရာတွေ workplace မှာပဲဖြစ်ဖြစ်ဒီ everyday life မှာပဲဖြစ်ဖြစ်ပေါ့နော်အသုံးပြုပြီးပြောနေကြစကားတွေအဓိကထားပြီးလေ့ကျင့်သင်ကြားပေးတာဖြစ်တဲ့အတွက်ကြောင့်ဒီ day to day conversation တွေကိုမှဟိုတက်မြောက်ခြင်းနဲ့ day to day conversation တွေကိုတေချာလေးပြောတတ်ခြင်းနဲ့ဆိုတဲ့လူငယ်တွေအတွက်အရန်ကိုတင့်တော်တဲ့သင်တန်းလေးတစ်ခုဖြစ်ပါတယ်ရှင်ဆိုတော့သင်တန်းလေးကိုပေါ့နော်အသေးစိတ်သိရှိခြင်းနဲ့ဆိုရင်တော့ဒီ English Myanmar platform page ရဲ့ chat box မှာအသေးစိတ်စုံစမ်းမေးမြန်းနိုင်ပါတယ်ရှင်အဲဒီကနေရှိကြည့်သင်တန်းအသေးစိတ်လေးတွေကိုအကြောင်းပြန်ပေးပါမယ်ရှင်နောက်တစ်ခုကဟိုကိုရဲ့ဒီပေါ့နော်အင်္ဂလိပ်စာလက်ရှိအခြေအနေကိုပြောပြပြီးတော့လဲကျွန်မဒီသင်တန်းလေးနဲ့တင့်တော်လားဒီသင်တန်းမှာဘာတွေသင်တာလဲကျွန်မအနေနဲ့ကအင်္ဂလိပ်စာကဘယ်လိုအခြေခံရှိတယ်ဆိုတော့ပေါ့နော်အဲ့လိုမျိုးလေးလဲ discussion လုပ်ပြီးတော့လဲပြောလို့ရပါတယ်ရွှေကြည် chat box ကနေအားလုံးကိုအကြောင်းပြန်ပေးပါမယ်ရှင်အခုတလောကဒီစင်ကာပူလာနေတဲ့သူတွေများတယ်ပေါ့နော်များတော့ရွှေကြည်ရဲ့ chat box မှာဟိုစင်ကာပူလာဖို့အတွက်ဘယ်လိုတွေလေ့လာထားရမလဲဘယ်လိုမျိုးဘွဲ့တွေလိုလဲဘယ်လိုမျိုး certificate တွေလိုလဲစသဖြင့်မေးလာတဲ့လူငယ်တွေလည်းရှိတယ်ပေါ့နော်အဲ့ဒီလူငယ်တွေကိုလည်းရွှေကြည်တယောက်ချင်းစီပြန်ပြီးတော့အသေးစိတ်ပြန်ပြီးတော့ဖြေကြားပေးပါမယ်အဓိကကတော့ပေါ့နော်ဘယ် professional အလုပ်ပဲလုပ်လို့ဒီ english speaking country မှာလာပြီးတော့အလုပ်လုပ်မှာဖြစ်တဲ့အတွက်ကြောင့် english စာလေးကိုတော့တေချာလေးလေ့လာစီခြင်းနဲ့ဟိုကိုယ်တိုင်ကလည်းအခြေခံရှိပြီးသားဆိုရင်တော့ဒီချစ်ဒီတင်ပေးတဲ့ပေါ့နော်တင်တန်းမှာတင်တဲ့တင်ငန်းစာပေါင်း60ကိုထက်ခါလေ့ကျင့်ထားမယ်ဒါတွေကိုပဲအသုံးပြုပြီးတော့အပြင်မှာ English speaker နဲ့ပြောတဲ့အခါမှာအသုံးချပြီးပြောမယ်ဆိုရင်တော့ English စာနဲ့ပတ်သက်ပြီးအရင်ကြီးစိတ်ပူစရာမလိုတော့ဘူးပေါ့နော်စင်ကာပူဆိုတဲ့နိုင်ငံကလည်း English speaking country ဆိုပေမဲ့လည်းပေါ့နော်အရင်ကြီးပြောတတ်ဖို့တော့မလိုဘူးဒါပေမဲ့အသုံးများတာတွေကိုတော့လေ့လာထားခဲ့တင်တယ်ပေါ့နော်လေ့လာထားတင်တယ်အသုံးများတာတွေကိုတော့ကိုယ်တိုင်လည်းပြောတတ်တင်တယ်ပေါ့နော်သူများကလာပြောတဲ့အခါမှာလည်းဒါမှသာအလွယ်တကူနားလည်နိုင်မှာပေါ့နော်ဆိုတော့ဟိုနိုင်ငံညာတော့မဲ့လူငယ်တွေအတွက်ကတော့ရွှေကြည်ကဒီတွေအတွက်ကတော့ပေါ့နော်ဒီသင်တန်းလေးကိုရွှေကြည်ကတက်လာစေချင်ပါတယ်ဒါမှသာဒီမှာစကားပြောတဲ့အခါမှာအဆင်ပြေမှာပေါ့နော်အဲ့လိုမျိုးပေါ့ပို့ပြီးအဆင်ပြေမှာပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ကဲ့ပါရှင်ဒီဗီဒီယိုလေးကိုအခုလိုမျိုးစုံအောင်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ဗီဒီယိုတွေမှာပြန်ဆုံပါဦးမယ်နော်